Tang su jia le mulu tu lu, kau mula le, aloi pilih barang lu pilih sama lu le, na, negoraya tu yuta lah, dunia sama, tiup sama je dah dah jang, tiup sama di, tiup sama lu lu ni ama, china dah sorry, tapi kalau ye si dua si bayi le tu san ni bima, tiup sama lo, tiup sama ni ama china dia tu jauh, yang ni lo dah lu mesuai cie, tu le paman dah ram siu. ทุกคู่เว้ยยังเราคุยเดียวเท่าไหร่ยังเลยคุยเดียวได้สี่สิบห้าก็คุยเดียวกูอ่ะพี่อันนี้สี่สิบห้าไม่ไล่บีเราไปมุ่งเดียวกูยิ้มไปไหมตัวสะโพกเลิกไปไหมจะรับบ้างมีที่สามพ่อวันนี้ดีเนี่ยดีใช่ไหมตัวข้ามมันเชียร์เชียร์ไม่รู้เปล่าเลยลงว่าแล้วมาแข่งฮัลโหลว่ากูไปไหมสุดเลยตัวเชียร์นี่รู้พี่อันนี้กูไปไหมสุดเลยเอ็นตัวเป็นแม่เนี่ยตัวสุดอยู่ตัวอารมณ์อยู่จงทบเด็ดตัวมีสตอรี่แต่ข้าแต่ข้าได้ลิจ้าเลยเช่น กูบาบิโลเลยไม่ใช่จุ๊บไม่เลยจุ๊บตุ๊กไม่มาบิโลเออกลัวบาบิโลจังจ้ะตัวสาวไม่ใช่จุ๊บเลยไม่มีเอเมนก็ไม่ใช่จุ๊บเช่นเนี่ยตัวเราไม่แข็งเพียงเนี่ยเอเอพีเอครีเอชั่นยูทูบเชนเนี่ยมาดูปีนี้ชิมยาเอซึ่งเวลาเวียแต่เนี่ยต้องยามยันเนี่ยช้าต่อสิ่งงอมยาจากกูเต็มสับปีนี้รับชิลลูเอเอพีเอครีเอชั่นยูทูบเชนเนี่ยมาตัวยามยันแทนลูกบ้าค่ะห้องนั้นแม่คงโก้โก้เช่าหน้าขวานชิลลีโก้โก้สุดแต่สงสัยมีเนี
cylinder le twat do sanyo le pyan phat ni ya sanyo khwe ni ya script le ko no script reading ko ba ko pyan lou chi ni ya bo teacher confirm phit twa bi so ya kha jaw lo shin le me pyo pya ba me shin ha taung so sia le mulo do lo khmyu jet le a lo yi pe ba le lo pyo cha ma lo le no nago de ya tu yu tha da nyu nya ta ma tiyou saung phit de de chaung tiyou saung di tiyou saung lo lou ni ya ma chin nat da so lo le ta phat ka ro ye shi twa si ba yi le de khu sa ni bi me tiyou saung ga ro tiyou saung ni ya ma chin nat de tu so pyan mi lo da lou me swe chein tu le ba ma ta da ma shi u တခုပဲအရင်ကတော့ကိုတယောက်တည်းသွားရရတယ်ကိုတယောက်တည်းစီစဉ်ရပေါ့အခုကြောင့်ကိုကဒီကနေစီစဉ်ပေးမယ်လိုက်ပြီးတော့ပတ်မှုပြီးတော့ကူညီပေးမယ်သူ support လုပ်ပေးမယ်ဒါတော့ပါပဲ and ဒါတော့ဟိုနှစ်ယောက်ကအမြဲတမ်းအဲ့လိုပဲတွဲပြီးတော့ပဲနေပြတာဆိုတော့လေပြီးတော့နောက်တစ်ခုကမြို့သူရဲ့ဝေစားတဲ့ designer ချုပ်ပေးတာ designer ပဲစီစဉ်ပေးတာဆိုတော့လေသူတို့ကဟိုနှစ်ယောက်ကိုအဲ့လိုလေးစီစဉ်ပေးတော့စီစဉ်ပေးတဲ့အတိုင်းလေးပဲဝေဖြစ်တာပဲရှင်ဟုတ်အဲဟုတ်တယ်ဟိုနှစ်ယောက်ကတော့အခုကကိုလည်းမအလုံးမမလုံးနေလို့သူ့နောက်တောက်လျှောက်လိုက်နိုင်တယ်လို့ကိုလုံးလို့တော့လေသူပေးနာနေပြီးတဲ့အတွက်ကြောင့်တော့ပေါ့နော်ဟိုအတူတူရှိတာပေါ့ဒါပေမဲ့တကယ်တမ်းအလုံးကြောင့်မို့လို့တွားရမယ်ဆိုလဲကလေးတွေမှမဟုတ်တာနော်ဟိုခွဲရမယ်ဆိုတဲ့အချိန်လုပ်ငန်းတွေလိုအပ်လို့ဝေးရမယ်ဆိုတဲ့အချိန်ကြောက်လို့ရှိရင်လည်းခဏတစ်ပြုတ်တော့ခွဲချင်လဲခွဲရမှာပေါ့တတိယဆိုတော့ချစ်တဲ့သူတိုင်းပဲလေနော်နှစ်ယောက်ကဘလို့လဲဆိုတော့ဟိုအဲ့လိုတယောက်နဲ့တယောက်လဲတန်ရုံးစင်ရှိတာလဲပါသလိုတယောက်နဲ့တယောက်ကကြတော့လဲလေဟိုဘာလေးများပံ့ပိုးပေးနိုင်မလဲဆိုတဲ့စိတ်ကအများကြီးရှိကြတယ်ပေါ့နော်ပြီးတော့နောက်တစ်ခုကသူကဒီအလုပ်လုပ်ဖို့ခွင့်ပြုပေးတယ်အရင်နှီးထုတ်ပေးတယ်ကိုကမကြိုးစားပဲနဲ့ဆိုရင်လည်းဒီလုပ်ငန်းအောင်မြင်မှုဆိုတာကဟိုကိုယ့်ရဲ့အားနည်းချက်ဖြစ်သွားမှာဆိုတော့လေကိုတေချာလေးကြိုးစားတယ်ပေါ့ကြိုးစားရဲ့ပုံမှာသူကကြည့်ပြီးတော့သူပီတိဖြစ်ပြီးတော့အဲ့ဒါလေးကိုရိုက်ရိုက်ထားပြီးတော့သူကသူ့အနေနဲ့ပေါ့နော်မြေသူချက်တဲ့သူတွေမြေသူဘယ်လောက်ကြိုးစားနေပါလဲဆိုတာလေးကိုချပြပေးတာပေါ့ကိုကိုစားဖြစ်သွားတော့ပြောပါတယ်ရှင်အဲ့ဒီမှတ်တရားလေးကြောင့်လဲလူရက်ကိုပို့ပြီးချက်တယ်ထင်ပါတယ်အဲဟိုအခုဝေးချမယ်ဆိုတော့လေစီကန်းနဲ့သွားပြီးတိုင်မင်နာတွေချက်ကပ်လုပ်ပေးတာအကုန်လုံးကိုပဲစီစဉ်ပေးတာပါကိုရဲ့လေဟိုမြို့သားဆိုတာထက်ကိုပေါ့နော်ဟိုမိဘလူမျိုးပဲအကုန်လုံးအစဆိုင်ရာကိုယ့်ရဲ့စမ်းမာရေးလူမျိုးရေးစီးပွားရေးမှာအစအကုန်လုံးသူစီစဉ်ပေးပါတယ်အခုဒီနေ့ပွဲလာမယ်ဆိုလဲတော့ပွဲရှင်ပေးဖို့အတွက်ပန်းစည်းပိုင်းရအစသူမှပဲထားပေးထားရပေါ့နော်ကိုကတော့ဒါကိုနဲ့ဒါရင်းနှီးနေအမစီကိုလာတယ်ဒါပေမဲ့ तू ကအဲ့လိုတွေစီစဉ်ပေးထားတော့ကိုနည်းနည်းတောင်းဝင်ပေါ့တော့ပေါ့နော်နှိမ့်ဆက်တယ်လို့တော့မဟုတ်ဘူးဘာလို့ဆိုတော့အိမ်မှာကဟိုကိုတယောက်တည်းမဟုတ်ဘူးလေနော်ကိုနဲ့တူနေတဲ့ကလေးတွေရှိရဆိုတော့ကိုမစားပေမဲ့လည်းကလေးတွေကိုလည်းစားစီစင်တာပေါ့မစားလို့ဆိုပေမဲ့လည်းဟိုလိုမျိုးဘိုက်ပြည့်အောင်မစားတာပဲရှိတာပါ तू ချက်ထားတဲ့အရာတိုင်းကိုဟိုဘယ်လိုပြောမလဲစားတယ်ပေါ့ဒါပေမဲ့ကိုကလည်းကိုချင့်ချိန်ပြီးတော့စားပါနောက်တစ်ခုအကူကအချက်ပြုတ်လုံးဝဝါသနာမပါဘူးဒါပေမဲ့ तू ကစားစီခြင်းနဲ့စိတ်ပေါ့နော်စေတနာပေါ့အဲ့ဟာတစ်ခုနဲ့ပဲ तू ကအချက်ပေးတာဘာလို့လဲဆိုတော့အရင်တော့က तू စားတော့ဆိုင်ကြီးဖွင့်ခဲ့တာတော့မိဖို့ကြောင့်လည်းတစ်ချက်ဝင်နေသူလည်းမဟုတ်ဘူးပြီးတော့သူ့ဘာသူလည်းအဲ့လိုချက်စားနေသူလည်းမဟုတ်ဘူးပေါ့နော်ကိုနဲ့အိမ်တော်ကြပြီးတော့မှဟုတ်မင်းမျိုးမြတ်သူချက်ပေးမယ်မြတ်သူဒီအိမ်ရှင်မဖြစ်တဲ့အတွက်ကြောင့်ဘယ်တော့ပဲရောက်ကြအလိုလိုက်ပါတယ်ပြောပြောဘယ်တော့ပဲနားလဲပါတယ်ပြောပြောတခါတလေတော့လေကိုကချက်ကြည့်ခြင်းနဲ့နော်ကိုလည်းရာလေးစားသေးခြင်းနဲ့ဘာလို့ဆိုတော့တမိကြီးစားဖို့ကနေဒီနေ့ဒီချိန်ဒီမြတ်သူတစ်ခါမှမချက်ရချက်မယ်လို့ပြောလဲလုံးဝလက်မခံဘူးအဲ့လိုဟိုဟာကူပေးမယ်ဆိုလဲသူချက်နေလို့ဘေးကနေကူပေးမယ်ဆိုလဲအဲသွားပင်မနဲ့သွားဆိုပြီးသူအဲ့လိုမျိုးတွန်းထုတ်တဲ့သူမျိုးဆိုတော့လေတစ်ခါတလေကြားလို့ရှိရင်ကိုကူဘာဖြစ်လို့လဲမင်းချက်ကျွေးမယ်လေဆိုရင်သူခွင့်မပြတော့အဲ့တော့အကုန်လုံးကဘာဖြစ်တော့ဆိုတော့ကိုစားရမယ်ချက်ကျွေးတယ်ပဲမြင်အမှန်တော့ကိုကချက်ကျွေးခြင်းနဲ့သူကလက်မခံဘူးဖြစ်နေတာ
ယူတိုင်းရံသွားကြမှာပဲလေတနေ့မဟုတ်တနေ့ပေါ့အမေကတော့သွားတာဆော့တယ်ပေါ့ဒါပေမဲ့စိတ်ထဲမှာအမေခီးတစ်ခုထွက်သွားတယ်လို့ပဲအဲစိတ်ထဲမှာထားပြီးတော့ရည်စူးပြီးကုသိုလ်တွေလုပ်ပေးတယ်ကိုလည်းတနေ့သွားတဲ့ခါကျရင်ကိုယ်ကိုလွှမ်းပြီးတော့ဂျန်တဲ့သူတွေလည်းရှင့်ရှိနိုင်တာပဲလေနော်အဲ့တော့အဲ့စိတ်လေးနဲ့ပဲအဲမင်းတို့ဖြတ်တန်းရမှာပဲအမေကိုတန်းတပြီးတော့မှမင်းတို့ဝမ်းနှွေးဝမ်းနေနေမယ်အစားရှိနေတဲ့မိသားစုလေးမှာပို့ပြနှွေးထွေးအောင်နေကြရင်းနဲ့အမေတို့ရည်စူးပြီးကုသိုလ်တွေပို့လုပ်ပေးမယ်အဲ့စိတ်ကလေးနဲ့ပဲအမေဖြစ်စေခြင်းတဲ့ဆန္ဒဆိုရင်တော့ तू ကတော့သူ့သမီးစိတ်ချမ်းသာပြီးပျော်ရွှင်နေတာအောင်မြင်နေတာပဲ तू လည်းမြင်ချင်ပါဒါပေမဲ့ဘာဖြစ်ချင်ခဲ့တယ်ဆိုတာမျိုးအမေကတခါမှမပြောခဲ့သလိုကိုကလည်းကိုလှုပ်ချင်တာပဲကိုလှုပ်ခဲ့တာအနုပညာအလုပ်လုပ်ဖို့လည်းအဲတားခဲ့တယ်ရအောင်ကိုလှုပ်ချင်လို့လှုပ်ခဲ့တယ်ဟိုပြီးတော့နောက်တစ်ခုကိုရဲ့ရွေးချယ်မှုတိုင်းကမိဘကြောင့်ဆိုတာမျိုးမဟုတ်ခဲ့ဘူးကိုကိုယ်တိုင်ကိုအုံနောက်နဲ့ကိုဖြတ်တန်းလာတဲ့ဘဝတွေ့ကြုံနဲ့ချိန်ပြီးတော့လှုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ကိုရဲ့ရွေးချယ်မှုတွေတိုင်းอ่ะအမေကစိတ်ချမ်းသာတာမျိုးအမြင်တာမျိုးပဲဖြစ်စေခြင်းပဲစိတ်တစ်ခုပဲရှိမှာပေါ့เนาะပြီးတော့နောက်တစ်ခုကဒီမြတ်သူ soft opening ကိုဘာဖြစ်လို့အစောကြီးလှုပ်လိုက်တာလဲဆိုတော့အမေမဆုံးခင်မှာမြတ်သူဒီ sign လေးကိုခွင့်လိုက်တယ်ဆိုတော့သိရအောင်လို့ soft opening လုပ်ခဲ့တာတကယ်တော့မြတ်သူအတွက် sign လုပ်ဖို့အတွက်ကမြတ်သူကမြတ်သူဇကာဒီ season ထားတဲ့ဇလန်တွေရိုက်ပြီးမှဖွင့်မှာအဲ့လိုဖြစ်တဲ့အတွက်ကြောင့်မြတ်သူ sign ပြီးတကယ်တော့ ground opening မရှိသေးဘူး soft opening ပဲရှိသေးရပါเนาะအဲ ground opening ဒီမြတ်သူအရန်ကြိုက်တဲ့ဒီဇက်လန်တွဲတစ်ခုရိုက်ပြီးမှပဲ ground banning လေးလာမှာပေါ့နော် soft foot banning ကတော့အားဖြင့်ပြောအမေရှိနေတော့မှသူလှုပ်လိုက်နိုင်တယ်အဲ့အတွက်ကြောင့်မလို့မင်းမျက်စိရှိမှသူထူထောင်တဲ့အိမ်တော်ရေးလေးကိုစိတ်ချမ်းသာတယ်ဆိုတာမြင်သွားရတယ်သူစီပွားရေးလေးတစ်ခုကိုစ조사ပြီးလုပ်နေတော့ဒါလေးအောင်မြင်သွားတယ်အထမြောက်သွားတယ်ဆိုတော့မြင်သွားရတယ်အဲ့အတွက်ကြောင့်မလို့စိတ်ချမ်းသာမှာတူALPS Creation YouTube Channel မှာအနုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မမေ့ကြပါနဲ့ဦးနော်